မြန်မာနိုင်ငံဟာဟလာဒီရာသီဥတုပြောင်းလဲခြင်းနဲ့တဘာဝပေးကြရောက်မှုအနေထားဟာဘယ်နည်းနဲ့မှဒီတိုင်းထားလို့တော့မဖြစ်တော့ဘူးလို့မြင်တယ်ဒါတာဝန်ရှိတဲ့လူတွေကလုတ်ကိုလုတ်ရမယ်အနေထားတစ်ခုကိုရောက်နေတာတော့အမှန်ပဲဒါကြောင့်ပေါင်းရင်ထင်းသိင်းရေးဟာအလွန်အရေးကြီးတယ်အလွန်အရေးကြီးတော့ပေါင်းရင်ထင်းသိင်းရေးဟာနိုင်ငံတော်ရဲ့အရှိတည်တတ်မှုပေါ့နော် sustainable development တချို့ကလည်းဒါကိုစဉ်းစားပြပြဖွံ့ဖြိုးတိုးတက်မှုခေါ်တာပေါ့လေနော်ဆရာတော်ခက်လွယ်လည်းပြောရဲ့အရှိတည်တတ်မှုပေါ့နော်ဒီအရှိတည်တတ်မှုပေါ်မှာဒီပေါင်းရင်ထင်းသိင်းရေးတို့ရာသီဥတုပြောင်းလဲခြင်းတို့တဘာဝဘေးတို့ဒါတွေပေါ်မှာဘလို့လက်ရောညီထွေနေထိုင်မလဲလူမှုကိုဘလို့အသိတွေပေးမလဲဟုတ်လားဒီကောင်းမွန်တဲ့စီမံခန့်ခွဲမှုတွေကိုဘလို့လုပ်မလဲဆိုတာဒါတက်ဆိုင်နေဟုတ်လားအုပ်ချုပ်သူပေါ့သူတွေအစိုးရဒါတွေဥဆောင်လုပ်ကိုလုပ်ရမယ့်အချိန်ရောက်နေပြီနော်တဘာဝပတ်ဝန်းကျင်မှာလဲပလတ်စတစ်ကဆူကျိုးပဲလေပလတ်စတစ်တွေလက်လွတ်စပယ်ဖြစ်တဲ့အတွက်ကြောင့်မို့ရင်မြောင်းတွေပိတ်တယ်ရင်မြောင်းတွေပိတ်တဲ့အခါမှာရေရှာမှုတွေဖြစ်လာတယ်အဲ့ဒီမှာခြေနေပောက်ွားမယ်နော်မိသားစုတွေကျမ်းမာရေးထိခိုက်မယ်အထူးသဖြင့်တော့ကလေးတွေငယ်တွေသွေးလွတ်တုပ်ခွေဖြစ်မယ်ဒီအပြင်မှာလည်းပဲရေတဲကိုပြစ်တဲ့အတွက်ရေထဲမှာရှိတဲ့ရေသတ္တဝါတွေကျမတို့ဥပမာလေးရေလေကြောက်တန်းဖျားတွေပါလေသွားကြည့်သိတာဟိုပပောက်ဆုပ်ကျွေးပြီးတော့ပလတ်စတစ်တွေပါရေထဲထည့်လိုက်တယ်လေအဲ့ဒါကိုရေသတ္တဝါတွေကအစမှတ်ပြီးဟတ်လိုက်လို့ရှိရင်အသက်ရှူလမ်းကြောင်းပိတ်ပြီးတော့ပြတ်ဆုံးရှုံးမှာပဲအဲ့တော့ဇီဝမျိုးကွဲတွေလည်းပျက်စီးစေနိုင်တာပေါ့ကျမတို့စီမှာကတော့ပလတ်စတစ်ကိုနေနိုင်သမျှနေအောင်ရှော့သုံးပြီးတော့ဆရာအိုဘီဂျေတို့လည်းကတ်တုန်းတွေရင်းနေတာပဲဆရာမဂျူးတို့လည်းပြောနေပါတယ်ဆရာမဒေါ်ဒီဗီတန်စင်တို့လည်းပဲဒီပလတ်စတစ်နဲ့ပတ်သက်တဲ့ဟိုအနေအများကြီးနော်အသိပညာတွေအများကြီးပေးနေတာပဲအဲ့တော့ပလတ်စတစ်ကိုရှော့နိုင်သမျှရှော့သုံးပြီးတော့သုံးတဲ့အခါမှာလည်းအနေရကင်းအောင်သုံးတတ်ရင်တော့အသုံးဝင်မှာပါအခုချိန်မှာတော့ကျွန်တော်တို့နိုင်ငံရဲ့စီးပွားရေးဟာတည်တဲ့အတိုင်းပဲလေကျွန်တော်တို့က resource based economy သွားနေတယ် technology based economy မဟုတ်ဘူးပေါ့အဲ့တော့တယံစာတတွေကိုကျွန်တော်တို့မြေပေါ်မြေအောက်ရေပေါ်ရေအောက်ရှာဖွေတူးဖော်ပြီးတော့တိုင်းပြည်ရဲ့ဇာတ်ဝင်ကြီးစီးပွားရေးဒီလိုသွားနေတဲ့အခြေအနေရှိတာအဲ့တော့ကျွန်တော်ဒီနေရာမှာနှစ်ပိုင်းရှိတယ်ပေါ့နော်တစ်ပိုင်းကကျွန်တော်တို့ခေါ်တာ renewable resources ပေါ့ပြန်ပြည့်နိုင်တာပေါ့เนาะပြန်လည်ဖြည့်စွမ်းနိုင်တယ်ဥပမာသစ်တော်ကြီးတွေလို့ပေါ့เนาะနောက်တစ်ခု non renewable ပေါ့အဲ့ဒီဟာကြတော့ခဏဓာတ်သတ္တုတွေလို့ရေနံတို့လို့ပေါ့အဲ့တော့ဓာတ်တွေကိုကျွန်တော်တို့ဘယ်လိုရေရှည်တည်တတ်အောင်သုံးဆွဲရမလဲဆိုတဲ့အစီအမံတွေပေါ့เนาะချမှတ်ပြီးတော့ဆောင်ရွက်ဖို့လိုတယ်မဟုတ်ဘူးဆိုရင်ခုနက non renewable resource တဖြည်းဖြည်းကုန်ခန်းသွားနိုင်တယ်ကုန်ခန်းသွားနိုင်ရင်ဒီပေါ်အမီပြုတ်ရတဲ့စီးပွားရေးရလည်းရင်းရင်သွားနိုင်တယ်တစ်ချိန်တည်းမှာပဲဒီ renewable resource တွေကိုလည်းကျွန်တော်တို့ခုနကပြောတယ်ပေါ့နော်3x3မပြုံးစေနဲ့ပေါ့နော်တက်တော်ကြီးလို့သူ့ရထုတ်လို့နိုင်တဲ့စွမ်းအားကိုကျွန်တော်တို့လိလာဟိုလိုတဲ့နားလည်ဖို့လိုတယ်အဲ့ဒီအတိုင်းပဲကျွန်တော်တို့ထုတ်သွင်းဆွဲဖို့လိုတာပေါ့တကယ်လို့သူကပေးနိုင်တဲ့ပမာဏထက်ကျော်ပြီးကျွန်တော်တို့ခုတ်မယ်ဆိုရင်လည်းဒီတက်တော်ကြီးတွေရောဖြစ်ဖြစ်ငားတန်စာတတွေပဲဖြစ်ဖြစ်တစ်ဖြည်းပြုံးပြီးသွားမယ်နောက်ဆုံးမှာတိုင်းပြည်ကပို့ပြီးတော့ဒုက္ခရောက်ပါမှာ